ားလုံးပဲမင်္ဂလာပါရှင်ပရိသတ်တွေအားလုံးအတွက်ရန်ကုန်မြို့ရဲ့မှာကျန်းမာပြည်လုံးနေတဲ့အစီအစဉ်ပဲအကောင်းတဲ့ပွဲခဏတွေကိုအစီအစဉ်အမြဲတမ်းတက်ဆက်ပေးနေတဲ့ရန်ကုန်မြို့ဝင်ကျအစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရရှင်ဒီနေ့ရန်ကုန်မြို့ဝင်ကျအစီအစဉ်မှာတော့ပရိသတ်တွေအားလုံးအတွက်ရန်ကုန်တက်ဆက်ပေးသွားခြင်းနဲ့ပွဲခဏတစ်ခုပါဆိုရင်တော့ Clearance Center Promotion Area မှာကျန်းမာပြည်လုံးနေတဲ့ဒီ Expedia မြန်မာ2017တိုင်ပွဲစီရဲ့သတင်းစာရှင်းလင်းပွဲအခမ်းအနားကိုတက်ဆက်ပေးသွားမှာဖြစ်ပါရရှင်ဒီ Expedia မြန်မာ2017ပွဲရဆိုရင်တော့ဘတ်စစနေသတင်းကလေးည9:45မှာဆိုရင်တော့ MRT Food တလိုင်းမှာထားရကြည့်အားပေးလို့ရတာဖြစ်ပါရဲ့ရှင်ဒီနေ့မှာကျမပြလို့နေတဲ့ The Ace Feather မြန်မာ2017ကြိုင်ပွဲကြီးရဲ့သတင်းစာရှင်းလင်းပွဲအခမ်းအနားပွဲရည်ဆော်ဆော်လင်းလင်းကိုပရိသတ်တွေအားလုံးအတွက်အခုလိုပဲရိုက်ကူးတက်ဆက်ပေးလိုက်ချင်ပါရဲ့ရှင်ပရိသတ်များရှင်ဒီနှစ်ကျင်းပတော့မယ့် The Ace Feather မြန်မာ2017ပြိုင်ပွဲကြီးဟာဆိုရင်ဒုတိယအကြိမ်မြောက် Forever BC Chero မှာကြီးမှုကျင်းပတဲ့တချင်းဆိုပြိုင်ပွဲကြီးပဲဖြစ်ပါတယ် The Ace Feather မြန်မာ2017ဟာဆိုရင်မြန်မာနိုင်ငံရဲ့မြို့ကြီး၃မြို့ဖြစ်တဲ့ရန်ကုန်မန္တလေးနဲ့နေပြည်တော်တို့တွင်ပနာမလူရေးပွဲကျင်းပခဲ့ပြီးမြန်မာနိုင်ငံအရွတ်ရွတ်ဒေတာအတီတီမှာဝါသနာရှင်ထောင်ပေါင်းများစွာကဝင်ရောက်ရှင်ပြန်ခဲ့ကြပါတယ်။ Clearance Center Promotion Area မှာကျင်းပပြုလုပ်ခဲ့တဲ့ The Ace Feather မြန်မာ2017စာနယ်ဇင်းမိတ်ဆက်ပွဲစတင်ချိန်မှာတော့ယခုနှစ်မှာဒိုင်းလူချင်းများများဖြစ်ဆောင်ရွက်မဲ့တေးရီဆရာဇဝါနဲ့တေးသန့်ရှင်များဖြစ်ကြတဲ့ငယ်ငယ်စီတူလူနဲ့ဇန်နူးတို့အားစင်မြင့်ပေါ်သို့ဖိတ်ခေါ်ခဲ့ပြီးအကဲဖြတ်တိုင်းများမှလည်းပြိုင်ပွဲဝင်တွေကိုရွေးချယ်ခဲ့တဲ့အပိုင်းနဲ့ပတ်သက်ပြီးပြောပြပေးခဲ့ပါတယ်။ Okay ပါကျွန်တော်စပြီးတော့ဗောနော်ဒီစီဇန်စလုပ်မယ်ဆိုတဲ့အခါကျတော့ကျွန်တော် Jazz Show ကိုကမ်းလှမ်းပါတယ်။အဲ့တော့ကျွန်တော်အရင်တော့ကတော့အိမ်မက်ဆောင်ရမှာတော်တော်များများလုပ်ပူပါတယ်။စီဇန်9ခုလောက်လုပ်ခဲ့ပူပါတယ်။အဲ့တော့ဒီမှာဆိုတော့သူတို့လည်းကမ်းလှမ်းတာနဲ့ကျွန်တော်အနေနဲ့လည်းဒါတကယ်ဟိုဗောနော်ဒါ Worldwide မှာတကယ်နာမည်ကြီးရဲ့ Program တစ်ခုလည်းဖြစ်တယ်။အဲ့ဒါလေဒီပမာပြမစလုပ်မယ်ဆိုတဲ့ကကြတော့ကိုယ်အနေနဲ့ပထမအဆုံးဒီအစီအစဉ်ရဲ့ judge ဖြစ်ပါဝင်ရမှာဆိုကျွန်တော်စိတ်လို့ရှားပါတယ်။တော့တကယ်လည်းဝမ်းသာပါတယ်။အဲ့ဒါကြောင့်မလို့ဒီမှာ judge ဆင်းနေပါဝင်ဖြစ်တာပါ။ဟုတ်ကဲ့။အဓိကကတော့တို့ကဒီအခုဆိုရှင် live တကယ်လွှင့်တော့မှာလေ။ live ကိုလွှင့်ပြိုင်တဲ့ဟာကိုတို့တကယ်လွှင့်ရမှာဆိုတော့အဲ့ live မှာတကယ်လောလာဆုံနိုင်မဲ့ရည်ချင်းရှိရတူ။ပြီးတော့နောက်ကကြတော့သူအသင်းတွေကမျိုးစုံရှင်ပြိုင်ရမှာ။အဲ့ဒါကြောင့်မလို့ဒီအသင်းတွေအားလုံးကိုဖျက်ချော်နိုင်မဲ့လူပေါ့နော်။အဲ့လိုမျိုးကိုယ့်ရဲ့ category တွေကနေပြီးတော့ပြန်ရွေးပါတယ်။အဲ့တော့ကျွန်တော်အခုလက်ရှိရွေးချယ်ထားတဲ့ကျွန်တော်၃ယောက်ကအဲ့ရေးချင်းတဲ့အားလုံးကိုပြည့်မိရလို့ကျွန်တော်ယုံကြည်ပါတယ်။ဟုတ်ကဲ့ပါဒီနေ့ဆိုလို့ရှိရင်ကျွန်တော်ထင်ပါတယ်ဟိုပို့ပြီးတော့လေဆုံးဖြတ်မှာခက်မယ်လို့ကျွန်တော်ထင်ပါတယ်။အဲ့တော့ပြည်သက်တွေလည်း vote ပေးရတာပို့ပြီးတော့ခက်လာလိမ့်မယ်လို့ထင်တယ်။ဘာလို့လဲဆိုတော့အားလုံးကအခုပေါ့နော်ကျွန်တော် category ၄ခုရှိပါတယ်။အဲ့၄ခုမှာပါတဲ့၃ယောက်တိုင်းကဟိုအရေးချင်းလေးတော်တော်လေးပြည့်မြည်ရလေးတွေ့ရတယ်။အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဆုံးဖြတ်ရတာခက်မယ်။နောက်ပြည်သက်တွေလည်း vote ပေးရတာဆုံးဖြတ်ရမှာခက်မယ်လို့ထင်တယ်။နောက်ပြီးတော့တော်တော်များများကဟိုဒီ second season မှာပေါ့နော်ပို့ပြီးတော့ဆိုရာလေးတွေဆိုလဲပို့ပြီးတော့ကောင်းကြတဲ့လူတွေအများကြီးစုနေလို့လည်းမြင်ပါတယ်ဟုတ်ကဲ့ကျွန်တော်ထင်ပါတယ်ဒီခု season 2ကတော့ပို့ပြီးတော့ season 1တက်ဆိုင်ပေါ့နော်ရင်ခုန်ကြတွေအများကြီးပါတယ်နောက်ဒီမှာဆို6 chair challenge ကြီးပါဆိုရှင်ဒါကြည့်နေတဲ့ပရိသတ်တွေမကောက်ကျွန်တော်တို့ကိုယ်တိုင်ပါပေါ့နော်စိတ်ထဲမှာတကယ်ခံစားရတယ်အာတကယ်လည်းအခက်အခဲတွေအများကြီးကြော်ဖြတ်ခဲ့ရပါတယ်အဲ့တော့ပြိုင်ပွဲဝင်တွေကလည်းဒီအခက်အခဲတွေကိုမျိုးစုံကိုကြော်ပြီးတော့မှအခုလို final အဖြစ်ပေါ့နော် finalist 7ယောက်ထဲမှာပါဝင်လာရတာပါအဲ့ဒါကြောင့်မို့လို့သူတို့လေးတွေကိုဆက်ပြီးတော့တကယ်အားပေးကြဖို့အတွက်လည်းကျွန်တော်တိုက်တွန်းနေပါတယ်ပြီးတော့တကယ်ကိုယ်ကျိုင်းနေတဲ့လူတွေကိုကဲ vote များပြီးပါလို့အဲ့ဒါမှတို့အတွက်ကိုပေါ့နော်ကိုကျန်းတဲ့ဟိုပြိုင်ပွဲဝင်အတွက်ကိုအကျိုးရှိစေမှာပါအဲ့တော့ဒီနေ့ကတော့တကယ်ကိုရင်ကုန်စိတ်လို့ရှားပါတယ်ပြိုင်ပွဲဝင်တွေမကောက်ကျွန်တော်တို့တွေလည်းအကုန်လုံးအရေးချင်းတွေကတူညီနေတဲ့အတွက်ကြောင့်မလို့အရန်ကိုစဉ်းစားချက်တဲ့ဆုံးဖြတ်ခဲ့တဲ့စီဇန်တစ်ခုပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ The East Feather မြန်မာ2017ပြိုင်ပွဲကြီးမှာဆိုရင်တေးအစူရောအယိုးမှလည်းMusic Producer အဖြစ်ပါဝင်မှာဖြစ်တဲ့အကြောင်းများလည်းပြောပြခဲ့ပါတယ်။ပရိသတ်များရှင်အသက်16နှစ်နဲ့အတက်မြည်သူမဆိုဝင်ရောက်ရှင်ပြိုင်နေတဲ့ The Ace Feather မြန်မာရဲ့ထူးခြားချက်ဟာဆိုရင် Category ခွဲခြားမှုရှိခြင်းပဲဖြစ်ပါတယ်။ Category အနေနဲ့ Boys, Girls, Group နဲ့ Over ဟူ၍ Category 4ခုရှိပြီး Judge Audition တွင်ဒိုင်လူချင်းများများထံမှအနည်းဆုံး yes 3လုံးရရှိတဲ့ပြိုင်ပွဲဝင်များကနောက်တစ်ဆင့်ကိုတက်ရောက်ခွင့်ရရှိခဲ့တာပဲဖြစ်ပါတယ် The Ace Feather မြန်မာ2017စာနယ်ဇင်းမိတ်ဆက်ပွဲအခမ်းအနားမှာဆိုရင်တေးသန့်ရွှေဇန်နူးမှတာဝန်ယူထားတဲ့ Girls Category က Amja Sai Mai
Melody Khan, Freddy Roma, Tita Chenyane, Satin Chobi Kevari.